dengan nyu nyu nei tin phwet tha di music zone restaurant kdv sain pan shin ne manager ko da ba wa bn ne san ya siman kan kwae mu u bdi phin amu phwet yeu tha chaung september 30 ya ne dwin yet da phwet ma ti ya ba de sain pan shin ne manager ko mi ni ga nyu nei jam ma ye u zi siah win ni ga amu phwet kae da ba hu tin gan nyu nyu nei tai da ta ji hmat de lwet daw ku de le u ni phung la ka pya cha kae ba de covid 19 yoga bu dwin nu na 90 jaw a thi ပြံဘွားကုဆက်ခံခဲ့ရခြင်းနဲ့ပတ်သက်၍မြို့နယ်ကျမကြီးဥစည်းဌာနကစက်တင်ဘာ30ရက်နေ့တွင်တင်ငမ်းကျို့မြို့မှာရေစကန်တွင်အမှုဖွင့်တိုင်ကြားခြင်းဖြစ်ပါတယ်။တင်ငမ်းကျို့မြို့နယ်မြို့မရေစကန်မှာတဘောဝဘီရန်နေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံးမှာ25ဖြင့်အမှုဖွင့်လက်ခဲ့ပြီးတရားစွဲဆိုရန်စီစဉ်ဆောင်ရွက်လျက်ရှိကြောင်းလည်းသိရပါပါတယ်။အဆိုပါတိုင်ကြားမှုကိုမြို့နယ်ကျမကြီးဥစည်းဌာနမှာဆရာဝန်ကြီးဒေါက်တာစုံးအောင်ရွှေပြူကအမှုဖွင့်တိုင်ကြားခြင်းဖြစ်ပြီးထောက်တန်း သုံးနှစ်ထက်မပိုသည့်ပြည်တန်ချမရမီအပြင်ငွေတန်လည်းချမနိုင်သည့်ဥပဒေပြင်မြို့နယ်ရဲ့တဖွဲ့မှာအမှုဖွင့်ခဲ့တာဖြစ်ပါတယ်မြို့သိုံစုံဆိုင်ဆိုင်ကိုတဘာဝဘေးရနေတဲ့ဆိုင်ရာစီမံကန်ကွယ်မှုဥပဒေပြင်အမှုဖွင့်တရားဆွဲဖို့ကျွန်တော်တို့မြို့နယ်ကိုကိုဗစ်ကာကွယ်ထိန်းချုပ်တွံ့မြေရေးကော်မတီရဲ့အစည်းအဝေးဆုံးဖြတ်ချက်အရဆောင်ရွက်တာဖြစ်ပါတယ်အရင်ကဇဝနာအောင်ချိုရီမှုကိုတာဝန်ပေးရဖို့ဆုံးဖြတ်ခဲ့တာမှန်ပေမဲ့ကျမကြီးနဲ့သက်ဆိုင်တဲ့အတွက်မြို့နယ်ကျမကြီးဦးစီးဌာနကတရားလိုလုပ်ပြီး အမှုဖွင့်လိုက်တာပါဟူ။တင်ကန်းညွို့ညို့နဲ့တိုင်းဒေသကြီးနေလွှတ်တော်ကိုယ်စားလှယ်ဥမ္မာမအိုးကပြောကြားခဲ့ပါတဲ့။လူမှုကွန်ရက်တင်ပြောဆောင်နေသည့်ပင်ရှင်မဲ့သူသည့်ဇကရေနဲ့ပတ်သက်၍ပင်ရှင်ဆိုတာကတော့သူ့အထူးရှိတာပဲလေ။လုပ်ငန်းလိုင်စင်စီမံရှောက်ကလေးကပင်ရှင်အမည်ပါရတာဖြစ်ပါတယ်ဟုဥနေဖုံးလည်းကပြောကြားခဲ့ပါတဲ့။ ဒီလိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်တိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်။